미달이냐 건이빌라 부산의 외로움아미야라 보아수라가 젤로발라 미타비 겐센와레카나바 라가야레 레고슈비 Mamma na knale be shola pa luda salai pa tinche se twema pa ha tumi se twa raw lo la ha de be ye Hello. Balo. Ho. Min, dia kau mau bau. Cuma balo lom. Ho. Cenoa lawak ayo ama. Di dia kau luwe sih lah kalau. Luwe sih. Baluwe sih lah. Yeah. Ini siapa bapak ni jah? Ujo. Ah? Sih lah. Cenoa dia kau tahu. Tengah sih lah kau bimbal. Eh kau bimbal ni? Di kau lawak ayo. Ho. Lawak ayo. Ho. Lawak ayo. อ้าสุยนี่วนนั้นก็เลยขนาดเราเปล่าอ๋อฮะจะเจ้าวนนั้นก็ใกล้มาจังนี่แกเนี่ยจะตัวนี้ก็ไล่แค่ไม่ลีล่ะอู้ดูไล่แค่ไล่แค่ไม่ลีอ๋อไล่ท้อมไหมฮะอ๋อขนาดนี้โหถ้าสัตว์ที่ยักษ์มาหมดอ่ะสัตว์นี่อ๋อซอยๆเจ้ามาว่าเลยอ่ะเจ้าตัวเดียวเลยสิลูกเจ้าตัวไล่บ่าวฮะอู้จ่อเอ๊ะที่ก้าวจี้อ่ะมันอยู่ตา ลาวก็เชื่อว่าลูกเราเปล่าวิทยาเวสาวเลยจิ๋วตู้เองเด็กเขาพูดว่าลูกเนี่ยตารู้มีสิ่งเนี่ยแต่มีนะโอเคฮัลโหลอ่ะอ่ะส่วนอันนี้สิ่งเดียวอืมอุ้ยจ้ะเอ๊ะพี่จันตัวจ้ะเอ๊ะงั้นเลยพี่จันตัวจ้ะแล้วมาปัสสาวะปลาลูกเปลี่ยนลายอยู่ละอ่ะไม่รู้เนี่ยดูอีกแล้วไหมจ้ะเอ๊ะต่อไปเลยอ่ะส่วนอ่ะไม่ไล่ตัววะไม่ไล่ตัววุ้ยส่วนที่ได้ตัวเต็มเส้นไม่ใช่หัวเอ็มมาปุ๊บมาแล้
เฮ้ยเสียเสียใครเนี่ยเลิกอ่ะตรอมไม่เลิกเสียจนไอ้เองเนี่ยဝင်ဖို့จูสาดิだめอนาหลูเนี่ยไอ้เองโหตะเฉิงลงเนี่ยสร้างจริงนี่ล่ะไม่ได้หรอกเฉ็ดๆเอาล่ะเสียจนไม่เลวหล่อออกไปล่ะแกไอ้สู้ไอ้สร้างจริงนี่หลูนี่ရှင်းว่าไม่ตะคู่ๆเลิกดิไม่อยู่งาตะคู่ๆจั่นผมเลยบาไว้เพียๆไม่แม่จิไม่เป็ดสร้างจริงท่าล่ะ จ้าโหตุ้มมาเปล่าลั่วๆเลยงั้นมาတော့မနေလွတ်အောင်ပြီးလာတယ်ငင်ကိုင်းမယ်အော်ဒီနေ့ဩဇာရေမထက်အောက်အောင်လဲကောင်းပါလားတက်တောင်းပါလားတက်တောင်းပါဘောကြာတယ်အဲ့ဒါကြိုရပြီဟာဟိုဒီလေးပါလားတင်းဝင်
ီရောပါလားပါရောတီတီကဲတော့နင်ကလည်းမကြည့်လားအေးငါရှိတယ်ရှိတယ်တီတီချူဟဲကြာစံကြော်တွေဖဖွားကြော်ထားဘယ်သူမွေးနေရှိလို့လဲမသိဘူးဖဖွားတီကြာစံကြော်ရဲ့ဘယ်သူမွေးနေရှိလို့ကြော်ရလဲအော်ဘယ်သူမွေးနေမှာမရှိပါဘူးပုတ်တိလေးရဲ့တဲတုံလေးကိုခီးဆိုင်တဲ့အိမ်ကြီးနားချင်းတွေကိုဖဖွားကြာစံကြော်ကျွေးတာနော်လာယူအော်အေးလာတာနော်啥个意思？哎呦，这这这米呀，这米不，哎，你用来呀，那里呀，没拿。哈哈哈哈哈！都买到啥了？这米不瓜，没弄来，没捞完嘞。给给来来，妈把干的那菜给你啦。啊，都，哎呦，这老排骨不一样嘞。嗯，远处啊，罗，哎呦，扒那边。哎呀，扒那边不好。哎，切！哎呦呦，剁剁剁剁剁，嘿呀！喏，我屋里呢，同有油大拿啦。喏，哎，没吃大没大，他来着嘿。我爸比油大不是花包嘞。阿牛，家长叫这结束一场。哦，也罢嘞。结束这场不就玩五万毛耶？五万毛就阿龙啊，家长没打输过，这老少笑他嘞。结束这场，家长说这样吗？哦，这种的输了嘞，阿龙疲惫的哇。嗯，给给给，那就行了。家长叫阿龙杀来了呀！哎呀妈，家长嘛，给个来嘛，给你们带上葫芦的。ฮัลโหลเสี่ยจนอกูเว้ยตรุไอ้หน้านี่มีเผ่นมองล่ะเสี่ยไอ้นี้หน้าจริงเนี่ยตะเฉ็ดมาเอาลงมาเป็นลวยออกไม่เลยอูเสี่ยกว่าเปล่าไอ้ไดน่าลูกตรุมีตาสุเนี่ยยุ่งจีอ้ากูอะไรตูเดียวกูอะต้องชะอะไรมั้ยเสี่ยบดุอะต้องชะมาเลยเสี่ยไอ้ไอ้ตัวใส่ไม่ปูบาเนี่ยงาจี้ลงไหลมั้ยเมนลงออกมาก็โอเคป่ะเสี่ยจังตบบ่มาพ่อว่าจะมาไหนงาพ่อว่าจะเอาช่าอย่างงาจะนำมาป้องเว้ยเอ๊ะเตตองนี่ไอ้กูเป็นน้ํามาเลยงากูเน่นามาชื่อสิกำมาเปียวเนโตโตเนดาคลีรพ่อเอา6เนี่ยจ้ะบ่ฮล่ะมิมี่อ่ะพ่อป้าเสียงเปียงหลุซ่าล่ะบ้าพ่อป้าเสียงเปียวล่ะเปียวล่ะบ่เฒ่าตาเฒ่าตาพี่สีดิก้าบ่เต็มมีบ่าอ๋อเจซุเว้ยตาบิเนาะเฒ่าตาเตดุขะอ๋อฮอดด็อกเตอร์เมซอเปียวบ่าเต้ดုံเล่นฉินเนี่ยตีจินโลบ่าอ๋อเต้ดုံฉินเนี่ยตลอดโตดัดล่ะบ้าพี่อะคูหลองตุ๊สีตั้วมะโลอ๋อก้าวน่ะบ่เออจนตะคู่တော့เมจินတော့စိတ်တော့မရှိနဲ့เนาะဟုတ်ပြရပါတယ်ကိုမာဝင်နေတဲ့လူနာတယောက်ကိုအိမ်မာထားတယ်ဆိုတာအစင်ရောပြည်ရဲ့လားပြီးတော့လူနာအခြေအနေကလည်းစိုးရိမ်စရာဆိုတော့လေအဲ့လောက်လည်းမစိုးရိမ်ပါနဲ့ကျမတို့အားလုံးတေချာပြင်ဆင်ပြီးမှခေါ်သွားတာပါပြီးတော့ဟိုမှာအခန်းကလည်းထင်တယ်လောက်ရင်မကျင်းပါတခါလေဧည့်သည်တွေတောင်းလာလေကြတယ်ကိုဂျူဒီဂျိန်ပြီးသွားပြီဆိုတော့အိမ်ထဲပြန်တော့မှာပေါ့နော်ကျမခုနပြောရလေတဲတုံစီကိုသွားမှာလို့အော် sorry ဟာ sorry sorry ကျွန်တော်လည်းခုအိမ်ပြန်တော့ဟာဘလို့ဖြစ်ပြီးတော့လေရော့သွားတာလေတဲ့တဲ့ဘာဖြစ်လို့လဲကားပိုင်းကလေရော့သွားလို့လေကျမဟိုနေရာမှာတာယာလေထားတာဟုတ်တယ်တဲ့တဲ့စူးကူကူ
နင်းမိရတဲ့သူပဲဒုက္ခပဲဘိန်းလည်းပို့ဘလို့လောက်အောင်လည်းမသိပါဘူးရပါတယ်ကျွန်တော်လူတယောက်ရောက်ကိုလဲခန့်လိုက်ပါမယ်ကျွန်မတဲတုံလေးအိမ်သွားရအောင်မယ်ဒုက္ခပါပဲကျွန်မတက္ကစီငါးသွားမှရမယ်နဲ့တူတယ်တက္ကစီငါးအနေနဲ့ကျွန်တော်လိုက်ပို့ပေးမယ်ရပါတယ်ကိုမြတ်ဆိုရင်မဟုတ်တာရှင်လည်းအားရမဟုတ်ဘူးကျွန်မကိုယ်ကိုပဲကားငါးသွားလိုက်ပါမယ်တက္ကစီငါးရင်ကြာနေဦးမယ်ကျွန်တော်ကားနဲ့အခုလိုက်ပို့ပေးလို့ရတယ်တဲတုံလေးအတွက်ပြောတာနော်အခုဆိုရင်ဟိုလူနာရှင်တွေကမျောရင်မျောနေတော့ပြီကိုမြတ်ဆိုပြောလဲဟုတ်နေရပဲကိုမြတ်ဆိုပြောတော့လုံးဝရမယ်နဲ့တူရဲ့ဆိုတော့ဒီနေ့တည်းတော့ကူညီပေးပါအောင်ရှင်ရပါတယ်ဟုတ်ကျေးဇူးပါကျွန်မပစ္စည်းသွားယူလိုက်အောင်မယ်ဟုတ်ရခင်ဒါအိမ်လို့တော့ဖြိုးလိုက်တော့မင်းမိမိတို့တသားတို့စနေတော့ကြည့်ပြီးတော့လေဘဘအရင်ပြောတာပဲတိလားဘဘငငယ်ရတယ်လေဘဘဖေနဲ့အဲ့လိုစနောက်နေကြဘဘတူရီတော့တမီဖေဖေကလေဘဘရဲ့တငယ်ချင်းဆိုလဲဟုတ်တယ်ဘဘလေးစားအားကျရတဲ့အဖေဆိုလဲဟုတ်တယ်ဖေဖေလို့ဆုံးတော့ဘဘကျတဲ့အထီးကျန်ပြီးကြံခဲ့ရတော့လေညဘက်ဆိုကြောက်တဲ့ကြစ်ကြစ်ပြီးငိုခဲ့ရတာဘဘစီရင်ဝတနာပါတယ်ဒါဆိုဘဘဆံကသူများတဲ့အခုကြီးမတောင်းကြည့်ဘူးလားဟင်ဘဝမှာလည်းငငယ်လေးကတငယ်ချင်းဆိုတာမရှိဘူးအပေါင်းကြီးပါလည်းမရှိတော့အကူကြီးဆိုမတောင်းပြပါဘူးကျွန်내လည်းအကူကြီးဆိုမပေးပါဘူးဘဝရလေအဲ့ဒါကြောင့်မလို့ဘဘွားအတွက်ကောဘဘွားအဖေရဲ့နာမည်အတွက်ကောကိုချီတော့ဘောကိုရက်နိုင်အောင်စူးစမ်းခဲ့တာဒါဆိုဘဘွားဆောင်တော့တာပေါ့နော်ဘဘွားဆောင်တော့တယ်အဲ့ဒီမှာဘဘွားဆောင်အတိတ်တခုရခဲ့တယ်လိုအပ်တဲ့သူတွေကိုအကူအညီပေးရမယ်လို့အားချောင်းဘွားဆောင်ရဆောင်ဖြစ်တာပေါ့ဖေဖေအတွက်ဂလန်စားချင်ရတဲ့အလုပ်တွေလုပ်နေနေအဲ့ဒီကူညီရမယ်ဆိုရည်မေ့သွားပြန်အောင်မိုးအမျိုးမျိုးဖြစ်နေတာပဲဒါပေမဲ့ကိုကမျိုးလေးချင်မထားပဲကူညီလိုက်လို့ပြန်ရတဲ့ပစ်တရားလေဘာနဲ့မှမလဲနိုင်ဘူးဘွားဆောင်ကလူတွေကူညီပေးရလေပြီးတော့မိမျိုးမိသားစုလည်းကူညီပေးတယ်ဟုတ်ดิတော့လေကူညီပေးလေဖူပါဆောင်မိမိတတဲနာဖူပါဆောင်အရန်ချစ်တယ်တလေးချစ်တဲ့ဖူပါဆောင်ပါပြီလူသားဆန်လိုက်ပါတင်ချစ်စ်တွေ့မှာပါ